တို့တော့ကျွန်တော်ရေမော်ဆရာမလေးပါပဲသူစီကိုမြောင်းရအောင်လာခဲ့ရတာကိုအသိမမပြူဘောပြူပါလေဒီမပြူပါလေကွာကို့ဘွားမှာတချင်းနဲ့မင်းမဲရှိပါလေတကယ် yes Yeah.